ဒီဆိုအာနာတိန်တာဟောတုံးတဲ့နဲ့ရှိရရှိသွားပြီတုံးတဲ့နဲ့ရှိရရှိရပိုင်းမှာကျွန်တော်တို့ကနေတိုင်းခြေတက်တဲ့ဆန္ဒပြတယ်60ရခုနှစ်နှစ်ရနေစပြီးတော့ကျွန်တော်ဆန္ဒထုတ်ဖော်တယ်ရှင်းနေရနေခုနှစ်ရရှိရကနေခုဒီနေ့ဆိုရင်ကျွန်တော်တို့တလားကြော်လာပါပြီနေတိုင်းနေတိုင်းကျွန်တော်တို့ထွက်တယ်ဒီစစ်အာနာရှင်စနစ်ပြုတ်မကြချင်းမကြမရှင်းမရှုံးမရှင်းကျွန်တော်တို့တိုက်ပွဲဆက်ဝင်သ
ခရီးပေးပါတယ်။